ตรีมีเดียรีตรีมีเดียพอเปียมาอันนั้นสู้ยาลูตรงนู้นยี่ตาจีมาพิบูปัญญายุ่งยี่ท่านนั่งก็ไม่มาในงานตรีมีเดียกองสิบูเพื่อว่าสัตย์ยันนี่ก็จังจ้าสับพิบูเกี่ยวเรื่องคู่ตรงนู้นกิจสันเนี่ยพัตตาบีเชื่อเลยมาอยู่นารูจิ้งวันเนี่ยมันยี่ตาลูมีสิ่งเดียวตรีมีเดียใจเย็นลุลักคนตาพิเดลูมีเดียกองสิบก็สิวิสุ่มเพียเขี่ยวเรื่องท่านจังที่ตรงนู้นกิจสันมามีเดียจิ้งวันพอเปียเดลูเปียสูรุมีอาจังมีเดียกองสิบจังเห็นสิ่งเดียวเป
င်ကြီးရဲ့တင်းတိုက်ရဲ့လွတ်လပ်ခွင့်ပေါ့နော်ဒီဟာအချက်နဲ့အားရတာတို့ကျင်းဝတ်နဲ့တူတာတို့တော့တော့အတွေ့ရှိအောင်ဆိုစနေရတော့ဆွေးနွေးပြီးတော့တူကြတယ်နော်ဒါကြောင့်တော့ဒါမှတော့ဒီဟာနဲ့ပတ်သက်တော့ဒီနေရာကကျင်းပတ်ဖြစ်တယ်လို့ဆိုရင်လည်းဒီအတုံးလုံးကိစ္စမှာတော့ပြောပြမရှိဘူးဟုတ်အခုအတုံးလုံးကိစ္စနဲ့ပတ်သက်ပြီးနိုင်ငံတကာကလည်းလက်ရှိအစိုးရကိုအာဏာသိမ်းအစိုးရလို့သတ်မှတ်ထားတဲ့အတွက်မီဒီယာတိုက်တွေညီညီညွတ်ညွတ်တုံးဆွဲဖို့လိုသလို7 day သတင်းဌာနအနေနဲ့လည်းအခေါ်အဝေါ်ပြောင်းလဲတုံးဆွဲတာမျိုးမလုပ်ဘဲအချင်းကြီးလျှော့ချတုံးဆွဲတာမျိုးသာလှုပ်ဆောင်သင့်ရင်လှုပ်ဆောင်မယ်လို့ဆိုပါတယ်ကျွန်တော်တို့ကတော့ကျွန်တော်တို့ကအဲ့တိုင်းပဲတုံးပြနေတာဒါပေမဲ့ကျွန်တော်တို့ကဝင်နေကြရတယ်ဟိုအရင်ကတည်းကတော့ဟိုဒီအချင်းကြီးနည်းနည်းလျှော့ရင်လျှော့ပါတော့အချင်းကြီးနည်းနည်းလျှော့ပြီးလျှော့ပြီးတော့တုံးလာတော့ဒီတိုင်းပဲကျွန်တော်တို့ကတကယ်မှရုပ်ကအမှန်တရားရေးရတယ်ဟုတ်ကဲ့အမှန်တရားမရှိရဘူးလို့ဖြစ်ရကြတော့ဒါရတယ်ကျွန်တော်တို့အားရရပါလိမ့်ရှင်အဲ့လိုမျိုးတွေတော့ထားပြန်ကြားရေးဝန်ကြီးဌာနရဲ့အကြောင်းကြားဆောင်မှာတက်မတော်အနေနဲ့နိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေအရနိုင်ငံတော်ဟာအရေးပေါ်အခြေအနေကြီးညာပြီးအရေးပေါ်ကာလဆန်ရပြဋ္ဌာန်းချက်များနဲ့အညီနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဖွဲ့စည်းပြီးဆောင်ရွက်နေတာကိုအာဏာသိမ်းအစိုးရလိုမမှန်မကန်ရေးသားသုံးလုံးတာတွေတချို့သောသတင်းစာဂျာနယ်သတင်းမီဒီယာဝက်ဘ်ဆိုက်နဲ့အွန်လိုင်းမီဒီယာတွေမှာတွေ့ရှိရတယ်လို့သတင်းမီဒီယာကောင်စီကိုပေးပို့တဲ့စာမှာရေးသားထားပါတယ်ကျွန်တော်ချိုင်းပါ